ကိုဗစ်လွန်ကာလမှာခီး து အပုံစံတွေကပြောင်းလဲလာနိုင်တဲ့အတွက်ပြည်တွင်းခီး து အလုပ်ငန်းကဝန်ဆောင်မှုတွေကိုပိုမိုအားစိုက်ကြဖို့လိုအပ်တယ်လို့မြန်မာနိုင်ငံခီး து အလုပ်ငန်းရှင်များအသင်းကအချံပေးဥဖုံသံကပြောပါရတယ်။တရင်ပြေစုံကိုတင်ဆက်ပေးပါမယ်။ကိုဗစ်19ရဲ့လွန်ကာလမှာလူအုပ် level ပြချမဲ့ခီး து အများစုကအရင်လိုအဖွဲလိုက်သွားလာကြတာတွေနေပတ်သွားနိုင်ပြီးမိမိတို့ပတ်ဝန်းကျင်ကယုံကြည်ရသူနဲ့နေဆွနေတာလောက် level ပြချတာတွေများလာနိုင်တယ်လို့ဥဖုံသံကပြောပါရတယ်။ နိုင်ငံတွင်ငါခီးသွွားလုပ်ငန်းတွေရဲ့စျေးမရအာမခံချက်တွေကိုုံကြည့်ပြီးလာဟုတ်လိပက်ကြတဲ့ခီးသွွားတွေကိုဝယ်ဆောင်မှုပေးတဲ့ဝင်ငန်းတွေကစျေးမရတဲ့လုံခြုံရေးအရေးပေါ်ချင်းရီတွေအတွက်အများကြီးလက်ကျင့်ပြင်ဆင်ထားဖို့လိုရတယ်လို့လည်းပြောပါဗျ။ကိုဘက်ကတာဝန်ဘက်ကတာဝန်ရ Service Provider စီအကုန်လုံးဟာလေ throughout the supply chain လာဤဌာနအချမှတ်ထားတဲ့ Covid Safe Protocols စီ regulations ဒီလောက်ထားပြီလားသူတို့ရောလောအပ်တဲ့တင်နာနေရောပြထားပြီလားကိုဘက်ကရောဆိုတော့ပြောရလဲ imagine resource plan လောက်ထားပြီလားအဲ့ဒါတွေပါကို host community host country နေတဲ့နော် ready ဖြစ်ပလားအဲ့ဒါလက်ခံမှုအဲ့ဒါတွေလည်းထဲစဉ်းစားပါဒါလေးတွေကျွန်တော်ပြောချင်တာပါ အခုလိုကိုဗစ်ဖြစ်ပွားခဲ့တဲ့အစောပိုင်းကာလတွေမှာဟိုတယ်နဲ့ခရီးသွားရည်ခန္ဓာတွေမှာဝန်ထမ်း shortage တွေလှုပ်ထားကြတဲ့အတွက်အခုအချိန်မှာတော့ဝန်ဆောင်မှုပေးတဲ့ကဏ္ဍမှာဝန်ထမ်းအင်အားတွေလိုအပ်နေနိုင်ပါသေးတယ်။အဲဒါကြောင့်ကျန်ရှိနေတဲ့ဝန်ထမ်းတွေကိုစွန့်ရည်လုံနိုင်စွမ်းနေမြင့်တင်ပေးနိုင်တာတွေကိုလှုပ်ဆောင်မှုလိုအပ်နေတယ်လို့လည်းသိရပါသေးတယ်။ခရီးသွားတွေကဒေသခံတွေနဲ့ပုံမှန်ထိတွေ့လို့ရမဲ့ခရီးစဉ်တွေကိုပုံပြီးစိတ်ဝင်စားလာနေကြတဲ့အကြောင်းခရီးသွားလုပ်ငန်းတွေအနေနဲ့ဝန်ဆောင်မှုတွေပုံမှန်ပေးသွားနိုင်တယ်လို့လည်းသိရပါသေးတယ်။ ဒီခုန activity အသစ်တွေလုပ်မယ်ဆိုလို့ရှိရင်လေကျမတို့ data center နေလိုက်ရောင်းညစ်ထူဖြစ်နေ။နောက် data center ကလည်းကျမတို့အားပေးနိုင်တဲ့ activity မျိုးတွေလုပ်ဖို့ကလည်းလိုအပ်တယ်ပေါ့လေ။ private sector ဒီ business သမားတွေအနေနဲ့ရလည်းကိုယ့်ရွန်တန်းတွေကိုစိတ်ရှိအောင် guideline အပြင်ကျမတို့စိတ်ရှိအောင်နေဒါမျိုးတွေလည်းပြင်ဆင်ထားဖို့လေလိုမယ်ပေါ့နော်။နောက်တစ်ခုကကြတော့ ကျမတို့ဒီ community based tourism မှာလေးဒေသကဏ္ဍကြီးရယ်ပအဝင်းလာဖို့အရေးလိုရခရီးသွားတွေအနေနဲ့လာမဲ့ covid အလွန်မှာခရီးသွားလာမှုပုံစံအသစ်တွေဖြင့် covid 19ကိုကာကွယ်တဲ့အနေနဲ့လူအများသွားလာတဲ့နေရာတွေထပ်ပုပ်ပြီးစိတ်လှုပ်ရှားဖို့ကောင်းတဲ့ခရီးစဉ်တွေကိုရွေးချယ်လာနိုင်ကြတယ်လို့ခရီးသွားလုပ်ငန်းလုပ် kait နေသူတွေကသုံးသပ်ပြထားပါတယ်ခင်ဗျာကျွန်တော်တန့်စင်ထုံးပါ